Okay ဒီကတော့definition list တွေအကြောင်းကိုကျွန်တော်လေ့လာကြည့်အောင်နော်definition list ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်စနေနေမှာဆိုသင်ရတယ်လေ chemistry definition တွေတို့ physics definition တွေတို့ဟုတ်တယ်မလားသူက meaning တစ်ခုရှိမယ် I meaning အဓိပ္ပာယ်ကဘာလဲဆိုတာကိုအဓိပ္ပာယ် definition ဆိုတာအဓိပ္ပာယ်ဖွင့်ဆိုချက်အဲ့ဒီဟာတွေကိုရေးမယ်ဆိုရင်ကျွန်တော်တို့definition list ပေါ့နော် definition မှာ D နဲ့စရတယ် list မှာ N နဲ့စရတယ်တို့ကောက်ယူလိုက်မယ်ဆိုရင် DN တက်နဲ့ရေးမယ်ပေါ့နော် DN တက်အပွင့်အပိတ်နဲ့ရေးမယ်ဟုတ်ပြီအဲ့ဒီမှာ definition မှာခေါင်းစဉ်မရှိဘူးရှိတယ်ဥပမာ www ဆိုရင် w သုံးတော့ဘာအဓိပ္ပာယ်လဲဟုတ်တယ်နော် w သုံးတော့ why web ပါဟုတ်ပြီနော်အဲ့ဒါကိုပြပြချင်တယ်အဲ့ဒါဆိုရင်တို့ဒါ www ဆိုတာကျွန်တော်တို့ကdefinition type ဖြစ်သွားတယ် definition type ဖြစ်သွားတယ်အဲ့ဒီ www ကိုဖွင့်ဆိုမဲ့စာသားတွေကိုကျွန်တော်တို့ကdefinition description လို့ခေါ်တယ်ဖော်ပြချက်တွေပေါ့နော် definition အဓိပ္ပာယ်ကိုဘယ်လိုဖော်ပြမလဲဆိုတော့definition description ဆိုတော့definition နဲ့ D နဲ့စရတယ်description နဲ့ D နဲ့စရတယ်ဆိုတော့ DD okay နော်အဲ့တော့definition type ကကျတော့ DD ဟုတ်ပြီနော်အဲ့တော့ DM တက်အခွင့်ပိတ်ကြားမှာDD တွေသုံးပြီးတော့ကျွန်တော်တို့definition နဲ့ အဓိပ္ပာယ်ဖွင့်ဆိုမယ်ဥပမာ www ဆိုတာ world wide webပေါ့နော်ဒါရဲ့ဘာသာပြန်လို့အတော့မလို့တဲ့ကိစ္စပါဘာလဲဆိုတော့သူ့ရဲ့အဓိပ္ပာယ်က is a global interactive dynamic cross platform distributed graphical hypertext information system and that run over the internet အင်တာနက်ကနေတစ်ဆင့်ဒီစာတွေဓာတ်ပုံတွေ graphic layer တွေအားလုံးဖော်ပြပြီးဖြန့်ဝေပေးတယ်သူက cross platform ဖြစ်တဲ့အတွက် Windows မှာပဲဖြစ်ဖြစ် Linux မှာပဲဖြစ်ဖြစ် Unix မှာပဲဖြစ်ဖြစ် MAC မှာပဲဖြစ်ဖြစ်ပေါ်တယ်ဟုတ်ပြီနော် dynamic ဆိုတာသူရဲ့လုံဆောင်ချက်တွေကအသေးမဟုတ်ဘူးပြောင်း data တွေ content တွေပြောင်းလဲတယ်သူတွေလိုက်ပြောင်းလဲတယ် interactive ဆို user တွေနဲ့ဖလှယ်လို့ရတယ်ဗောနော်ဒါရဲ့ဖလှယ်တွေက global ဆိုတာတစ်ကမ္ဘာလုံးဆိုင်ရာစုစုသုံးလို့ရတယ်ပုံနေပြီဗောနော်ကဲ FTP ဆို file transfer protocol FTP service ပါ FTP service ကိုဘယ်လိုအဓိပ္ပာယ်ဖွင့်ပါလဲ file transfer protocol is a very common or moving files between two internet sites FTP is a special way to log in to another internet site for the purpose of retrieving and sending file ပေါ့နော်ဒါဆိုတော့မတူညီတဲ့ platform တွေကွန်ပျူတာမှာရှိပါတယ်ဥပမာ Linux နောက်ပြီးတော့ Windows platform နောက်ပြီးတော့ MAC platform ဟာမတူညီတဲ့ platform တွေကဒီ file ဟို file ကိုရွှေ့မယ်ဆိုတဲ့အခါမှာ FTP service file transfer protocol ဟာအဓိကကျလာပါတယ်ဟုတ်ပြီနော်အဲ့လိုပဲ browser ဆိုတာကတော့ HTML ကိုကြည့်နိုင်ဖို့သုံးတဲ့ application ပါတဲ့ the application used to view HTML CGI ဆိုတာ common gateway interface ပါသူကတော့ဒါ web server တွေအချင်းချင်း link ချိတ်ပြီးတော့သုံးနိုင်တဲ့ application တွေရဲ့ interface ပါနော် HTTP ဆိုတာ hypertext transfer protocol ဟုတ်နော် HTTP မရောသွားနဲ့နော် HTTP ဆိုတာက protocol ဖြစ်သွားတယ် network protocol ပေါ့နော်ဒါတော့ ISP internet service provider internet ကိုဖြန့်ဝေမဲ့သူတွေJavaScriptဆိုတာ a language related to Java used for client side and server side scripting client side မှာပဲသုံးဖို့ဖြစ်ဖြစ် server side မှာပဲသုံးဖို့ဖြစ်ဖြစ်ရေးထားတဲ့ Java တွေပေါ့နော်JavaScript နဲ့ Java ကတော့အတူကြီးထပ်တူကြီးနေတာတော့မဟုတ်ပါဘူးဒါ Unicode ဆိုတာကျွန်တော်တို့SC code တွေကလွယ်လို့ကျန်တဲ့ဘာသာ language တွေအသုံးပြုထားတဲ့ code တွေပေါ့နော်and international standard used to encode all the major characters set of the world ကဲဟုတ်ပြီဒါလေးကိုကျွန်တော်တို့ကြည့်ကြည့်အောင်ညာbrowser မှာဘယ်လိုပုံစံလေးထွက်လာမလဲလို့နော် control alt shift 8ဒီပုံစံလေးထွက်လာတယ်ဟုတ်ပြီနော် definition list ဒီမှာဒီပုံစံလေးပဲဟုတ်နော်ကြည့်တော့ website တွေမှာ web page တွေမှာဒီလို definition list တွေလုံးမယ်ဆိုရင်DN ဆိုတဲ့ definition list တက်ကိုသုံးရပါမယ် okay နော်